၎င်းမောင်သီဝတ်စုံကို25ရက်လောက်ဒါကျွန်တော်ရဲ့အစိပ်ပိုင်းတစ်ခုဖြစ်တဲ့နှခမ်းမမဲလေးကိုကျွန်တော်ဒီမှာလေးလာပြီးတော့ထည့်ထားတာလေးလည်းရှိတယ်။သားလေးရစာမပေါ်အောင်လုပ်ရတယ်ကျွန်တော်တို့မှာသမက်စင်ကဒီမက်စတီကကြတော့လူခန္ဓာကိုမှဝတ်ပြီးသူတို့ shooting ရိုက်တင်တော့တဏီကုံဝတ်ထားတာပြီးရင်ခေါင်းတစ်ခုဆိုလေလူတစ်ယောက်ကအသက်ရှူလို့ရရမယ်ပြီးရင်ဒီသူတို့မျက်နှာအစိပ်ပိုင်းနဲ့ထိလို့မရဘူးပြီးတော့အသက်ရှူရမယ်ပြီးတော့ဟိုတချင်းဆိုတဲ့အချိန်မှာလေလွတ်လွတ်လပ်လပ်ဆိုရမယ်ပေါ့နော်လူခမန်းထားကျွန်တော်တို့ကတော့ထင်တာတော့ဒီလိုပေါ့ဒီဒီဆယ်လီတော့ဖြစ်နိုင်တယ်ဟိုဆယ်လီတော့ဖြစ်နိုင်တယ်ဒီကိုရီးယားလည်းမသိရဘူးဒီတစ်ခေါက်မှကိုရီးယားဒီတကယ်ကိုပြိတ္တနီဒီကိုဖြစ်သွားတော့အဲကျွန်တော်နာမည်ကစိုင်းစစ်ထပ်ပါမန္တလေးရပါခင်ဗျအဲစီဇန်2မှာတော့ကျွန်တော်ကအခုဆိုရင်အခုလက်ရှိဆိုရင်ငကမောင်သီးကိုတော့ကျွန်တော်ဖန်တီးပေးထားပါတယ်ပေါ့နော်သူရဲ့ trend ကကျွန်တော်စဉ်းစားထားတာအစားကလေးကစဉ်းစားထားသူ့ကိုဒီဟိုပါပေါ့ဒီ magic spine သွားရပေါ့နော်အဲအဲ့လိုမျိုးပုံစံမျိုးလေးစဉ်းစားထားတယ်ပြီးရင်ဒုတ်ကလေးကလည်းသူက magic sun တယ်ပေါ့ဟိုကျိုင်းပုံစံလေးအဲအဲ့လိုမျိုးလေးနဲ့သူမော်ဘက်ကိုသွားထားရပုံစံလေးอ่ะအမ်ဖန်တီးရတဲ့အပိုင်းမှာကတော့အရန်ကြီးတော့ခက်ခဲမှုတော့မရှိပါဘူးဒီဟာကတော့ဟိုဘယ်လိုမလဲ size ပေါ့နော်လူမသိရတာတစ်ခုနဲ့အဲ size ကကြတော့ကျွန်တော် size နဲ့ပဲချုပ်လိုက်ဆိုတော့ကျွန်တော် size နဲ့ပဲချုပ်ကျွန်တော်တို့စပြီးတိုက်တယ်ပေးကြရပါတော့စဉ်းစားပေါ့ဒါပေမဲ့ sketch ကိုထွက်တယ်ပထမ sketch ထွက်တော့ကြိုက်တယ်ဆိုမှကျွန်တော်တို့စက်လုံးမယ်ပေါ့နော်အဲ့လိုမျိုးလုံးနေတန်လန်းနေပဲဒါပေမဲ့နောက်ပိုင်းမှာကိုက move ဝင်လာတဲ့အချိန်မှာခြေဒါလေးတော့ထပ်ထည့်ချင်တယ်ဒါလေးတော့လှုပ်ချင်တယ်ဒါလေးတော့လှုပ်ချင်တယ်ဆိုရတဲ့အချိန်ထပ်လှုပ်ပေါ့နော်အဲဆိုပို့ပြီးတော့ဒီပို့ပြီးတော့မြန်မြန်ဆန်ဆန်လေးဖြစ်သွားတယ်ဒီတစ်ခေါက်ကပေါ့နော်အရင် season 1ထပ်ဆိုင်ဒီ season 2ကပို့ပြီးတော့ဝတ်စုံတွေကပို့လှတယ်ခါတိုင်းထပ်ပို့ပြီးတော့လည်လာတယ်အစဆွဲထားတဲ့ပုံစံလေးကတစ်မျိုးလေးပေါ့နော်မျက်နှာလေးကတစ်မျိုးလေးဒီနည်းနည်းလေးပြင်ထားတဲ့ဒီ sketch နဲ့ဒီခေါင်းနဲ့နည်းနည်းလေးပြင်ထားကျွန်တော်အမှတ်ဆိုရင်ဒီလိုခေါင်းမှာတရဖူတွေပါတယ်ပေါ့ဒါပေမဲ့နောက်ပိုင်းအရန်ရှုပ်သွားတဲ့အချိန်မှာတချို့အရေးပြန်ဖြုတ်ပြီးတော့မှပြန်လုပ်တာဒါပေမဲ့အဓိကဒီထဲမှာပါလို့ဆိုနှခမ်းလေးထဲမှာအဓိကကျွန်တော်ဒီကျွန်တော်ရဲ့ဟို logo တစ်ခုလေးထည့်ထားပါပေါ့ဆိုမှဲ့လေးပေါ့ဒါကျွန်တော်ရဲ့အစိပ်ပိုင်းတစ်ခုဖြစ်တဲ့နှခမ်းမှာမှဲ့လေးကိုကျွန်တော်ဒီမှာလေးလာပြီးတော့ထည့်ထားတာလေးလည်းရှိတယ်ပြီးနှကမောက်သီးဆိုလည်းနှကမောက်သီးရဲ့ဒီသူ့ရဲ့ဟိုကာလာပေါ့နော်ကာလာဆက်ပုံကာလာပြေးပုံလေးကိုတည်ချာချာအဲ separate နဲ့တည်ချာပြန်ပြီးတော့ကြမှာတရားလေးလုတ်ပေးထားတယ်ကြောက်ကလေးလည်းကတ်ပေးထားတယ်ပေါ့နော်ဟုတ်တယ်ဘာမှမသိရနောက်ဆုံးပြန်ဟိုအသားလေးရစာမပေါ်အောင်လုပ်ရတယ်ကျွန်တော်တို့မှာပြီးမတ်စကီပါလုတ်တယ်ဆိုလည်းတခုပေါ့နော်ဟို national costume နဲ့မတူတာနဲ့ဒီ the mask singer နဲ့မတူဘူး national costume လို့ပါလို့လုတ်တယ်ဆိုတာကဒီစင်ပေါ်မှာသူတို့ကအလွန်ဆုံးပြနိုင်3မိနစ်5မိနစ်ထပ်မပို့ဘူးသူတို့ကခဏလေးပဲပြရပေါ့ကျွန်တော်တို့ the mask singer ကဒီ mask တွေကကြတော့လူခန္ဓာကိုမှဝတ်ပြီးသူတို့ shooting ရိုက်တင်တော့တဏီကုံဝတ်ထားတာတချို့အရည်ဆိုရင်ပေါ့နော်ဝတ်ထားပြီးတော့မှ stand by ပေါ့သူတို့ခေါ်ပြီးတန်းသွားပြီးရင်ခေါင်းတစ်ခုဆိုလေလူတစ်ယောက်ကအသက်ရှူလို့ရရမယ်ပြီးရင်ဒီသူတို့မျက်နှာအစိပ်ပိုင်းနဲ့ထိလို့မရဘူးပြီးတော့အသက်ရှူရမယ်ပြီးတော့ဟိုတချင်းဆိုတဲ့အချိန်မှာလေလွတ်လွတ်လပ်လပ်ဆိုရမယ်ပေါ့နော်အဲ့လိုမျိုးဟာတွေအတွက်ကိုခေါင်းထဲမှာတိချာဖန်တီးပေးထားတယ်သူတို့ဒီလွတ်လွတ်ကျွတ်ကျွတ်ဖြစ်အောင်ပေါ့အဲ့တခုလေးပါပဲအသက်ရှူဖို့မခက်ဖို့အတွက်ဆိုရင်အတွင်းပိုင်းမှာဆိုလေကျွန်တော်ကဆိုးပြားတွေတုံးရတယ်အများကြီးပေါ့တချို့အရည်ဆိုမဆိုးပြားတော့တချို့ကနန်နေဆိုးပြားရှိရမနန်နေဆိုးပြားရှိရကျွန်တော်တို့အခုဆိုရင်အပါဆုံးဆိုးပြားလေးပေါ့နော်ဒါဆိုမနန်တော့အဲ့လိုမျိုးလေးတုံးပြတာပြီးရင်တို့တို့အတွက်ကလေဝင်လေထွက်ပေါက်ဆိုရင်ကျွန်တော်ဒီနှကမောက်သီးမှဆိုလေအလိုနေရာတိုင်းမှာအပေါက်ကလေးလေးလို့အကုန်လုံးတော်တော်များများဒီရွက်ကလေးတွေဂျားလေးတွေမှာကျွန်တော်ဖောက်ပေးထားတာလေးရှိတယ်ပြီးရင်ဒီပါဇက်တစ်ခုလုံးဒီလိုပါဇက်တစ်ခုလုံးမှဆိုလေအပေါက်တွေဖောက်ပေးထားတယ်တော်လေဝင်လေထွက်ရှိရပြီးရင်ဟိုအပေါ်ဆုံးကဒီနှကမောက်သီးရဲ့အညွန့်မှာပေါ့အဲ့ဒါဆိုလေအပေါက်ဖောက်ပေးထားသူ့တော်ကလေဝင်လေထွက်ကောင်းတယ်အဲ့လိုမျိုးလုပ်ပေးထားတယ်စိတ်ပူစရာတော့မလိုဒါပေမဲ့လူတိုင်းကဟိုကြည့်လိုက်ပေါ့ဟဲ့အကြီးပဲပေါ့အလေးကြီးလို့ပဲထင်မယ်တကယ်တော့မလေးပေါ့ပေါ့လေဘာလို့ဆိုချိန်နဲ့ခွေထားတယ်ပြီးတော့အပေါ်ကဆိုးပြားနဲ့လှုပ်ထားတဲ့ကြောင့်မပေါ့ဟိုအရင်မလေးဘူးလူခမန်းထားကျွန်တော်တို့ကတော့ထင်တာတော့ဒီလိုပဲပေါ့ဒီဆယ်လီတော့ဖြစ်နိုင်တယ်ဟိုဆယ်လီတော့ဖြစ်နိုင်တယ်ဒီကိုရီးယားလည်းမသိရဘူးဒီတစ်ခေါက်မှကိုရီးယားဒီတကယ်ကိုပြိတ္တနီဒီကိုဖြစ်သွားတော့ပေါ့နော်အရင်ကတော့စီစဉ်တော့ကကြတော့ကိုရီးယားပါဝင်ပြီးတော့ရိုက်ကူးရေးမှလည်းပါနေကြကွာနည်းနည်းပပလေးကွာကြိုတိနေတော့အဖီလင်ကိုမခံစားလိုက်ရဘူးဒီတစ်ခေါက်ကျတော့လုံးဝဒီအစိမ့်တက်တက်ကြီးလိုပြိတက်ကြီးဖြစ်တော့ပိုခံစားရတယ်အခုကတိနေတဲ့လူဆိုတော့လေအဲဘယ်လိုပြောပြရမလဲဒီလူကကိုနဲ့တိရလားဟဲ့ဒီလူကတော့တူပါတယ်ပေါ့အတန်လေးကတူတယ်အဲ့လိုမျိုးလေးတော့ပို့ပြီးခံမှန်းမိတယ်ရှိတယ်ရှိတာတော့ရှိတယ်ဟုတ်၃လျောက်ကတော့မှန်းထားပါတယ်အခုအဲအဲ့ဒါတော့ပြောလို့မဖြစ်လားလေအဲခန္ဓာဆိုင်ကလည်းကတော့ယုံကြည်ထားတယ်အဲအရင်တစ်ခေါက်တက်ဆိုင်အခုတစ်ခေါက်ကဆိုကျွန်တော်တို့ပို့ပြီးတော့ဒီဇိုင်နာတွေဘက်ကပို့အားဆိုင်ထားတယ်ဒီ costume တွေပေါ့နော်အရင်တစ်ခေါက်ထပ်ပို့ပြီးတော့ပို့လှအောင်ပြီးရင်ဒီစင်ပေါ်မှာဆိုလည်းပို့ပြီးတော့လှအောင်ဆိုပြီးတော့အများကြီးစူးစမ်းထားရည်လည်းရှိတယ်ဒါကျွန်တော်ဝတ်စုံမှာမဟုတ်ပါဘူးကျန်တဲ့ဒီဇိုင်နာတွေရဲ့ဝတ်စုံနိုင်ဆိုတယောက်မှမလျော့ဘူးသူတို့အကုန်လုံး
ဒီတစ်ခေါက်မှာစူးစမ်းထားတယ်။ဒီချက်ကိုယ်တိုင်လည်းအရန်စိတ်ပူတယ်ဒီတစ်ခေါက်မှာဆိုပေါ့ဆိုသူအရန်ခေါင်းကြီးရယ်ဒီဟိုပေါ့ပြောသူဒီချက်ဆိုပြောချေရဲ့အကုန်လုံးစိတ်မပြတ်စီရပါဘူးပေါ့နော်အကုန်လုံးဒီရအောင်လုပ်ပါမယ်ဆိုပြောမှသူလည်းဒီတစ်ခေါက်ကအရင်တစ်ခေါက်ထက်ဆိုင်ဒီသူဒီတစ်ခေါက်ကိုသူအရန်ပင်မှန်တယ်ဒီချက်အရန်ပင်မှန်တယ်ဒါပါဆိုတယောက်ချင်းစီကိုသူလိုက်ပြောနေရပါဆိုအရင်ဆိုရင်ရန်ကုန်မှာရှိရဆိုတော့လေအလိုလာပြလို့လွယ်တာအဲ့လိုမျိုးရှိရအခုဆိုရင်အဝေးရနေပဲတပုံရိုက်ပြီးတော့ဖို့ရဲအဲ့လိုမျိုးပေါ့လိုအပ်ချက်လေးတွေဆိုရင်ပါလို့ရတယ်။မနေ့ကဆိုလေချက်ဒါဒီဟာလေးတော့မတုံ့ပြန်နဲ့တော့ဒါ celebrity ရဲ့တခုခုဖြစ်မှာစိုးလို့ပါအဲ့လိုမျိုးလေးပေါ့နော်။အဲ့လိုမျိုးလေးတော့ရှိတယ်။ငကမောက်တိဝတ်စုံကိုတကယ်ဟိုတကယ်လုပ်တယ်ဆိုရင်တော့ဟိုပါပေါ့အဲ25ရက်လောက်ပေါ့25ရက်လောက်25ရက်လောက်ဘာလို့ဖြည်းဖြည်းချင်းစီတော့တချို့ကဆိုဈေးတွေမှုတ်ရတာတွေရှိတယ်ပင်ကျင်းခွေရတဲ့အဲ့ကျင်းတွေဆိုလေသွားဟိုသခိုင်းတွေသွားဝယ်ရတယ်အဲ့လိုမျိုးတွေပို့ပြီးတော့ခတ်တယ်ဘာလို့ဆိုတော့ဒါလူပေါ်မှာတည်တည်ချာချာဝုတ်ပြီးတော့မှကျွန်တော်ကရိုက်ရတာတချင်းလဲဆိုရတယ်ကလည်းကားရတယ်ဟိုပေါ်မျိုးစုံလို့ကလှူရှာ move မှာဒီပြီးကြာရှည်မှုလည်းကြာတယ်အဲ့ဆိုလူပေါ်မှာဝတ်ထားတာဆိုတော့လေပို့ပြီးတော့ဒီခေါင်းပိုင်းဆိုင်ရာမှာ national costume ကကြတော့ဒီသူရဲ့ performance ကခဏလေးပဲပြကျွန်တော်တို့ performance ကအကြာကြီးပြရတယ်လူတယောက်ပေါ်မှာတချင်းဆိုရတယ်ပြီးစကားပြောရတယ်အဲ့လိုမျိုးတွေပေါ့အခက်ခဲသူတို့အတွက်က celebrated ဘက်ကတော့အရန်ခက်ခဲတယ်ဒီအတွက်ကပေါ့နော်ကျွန်တော်လည်းအဲ့ဘက်ကမခက်ခဲအောင်ကျွန်တော်တို့ဘယ်လိုပြင်ဆင်ရလဲဆိုတာဒီအသက်ရှူလွယ်အောင်သူတချင်းဆိုကောင်းကောင်းဆိုနိုင်အောင်ပြီးရင်ကတာအစားပေါ့လွတ်လွတ်လပ်လပ်ကလို့ရအောင်အဲ့လိုမျိုးလေဖန်တီးထားတယ်ကျေးဇူးပါဟုတ်ကဲ့